ေရီသာသနာတော်နေ့2564နှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်26ရက်17လ2020ဇာတာပတိနေ့ရန်ကုန်တိုင်းတဘုံမြို့တည်တောင်ပိုင်းမြို့နှင့်အမှတ်104ရပ်ကွက်ရှုဝဝင်းကျောင်းမဂ္ဂဝါဒနာဓမ္မရေးသားဤတွင်တရင်သုံးတော်မူကြကုန်သောဖရာမှုပြုသောတန်ဃာတော်ရှင်သူမြတ်တို့ဤသီလကုံတမာတိကုံပညာကုံတို့ကိုအာယုံပြု၍အာယုံစွမ်းနေစွမ်းစသည်တို့ကိုစက္ကလူတန်းပူဇော်ကြသည်အလူတရကအလူတရကမှမိသားစုပေါင်းတော်ကောင်းတို့ကတော့အလူတရကဤဥထုံမြင့်လူတရကမှဤတော်ဆန်းဆန်းမြင့်သာသမီများဖြစ်ကြတဲ့မောင်မြမင်းသာမြတ်သာဖြစ်သူမောင်မြမင်းမြေမတ်စုစံမတ်စုစံဒီဆိုထွန်ဂျပန်နိုင်ငံတို့မှာဒီကနေ့စွန့်ခဲပွဲပေါ်စင်နေတကွစွန့်ပရိသာပင်အတွက်လူတော်ငွေတသိန်းကျပ်တန်ငန်းပရိသာပင်အတွက်ရှီမှန်လျက်လူတော်ငွေတသိန်းကျပ်ကျောင်းပရိသတ်ပင်အတွက်လူတော်ငွေတသိန်းကျပ်ဆေးပရိသတ်ပင်အတွက်လူတော်ငွေတသိန်းကျပ်ပစ္စည်းလေးပါလူတော်ငွေ၄သိန်းကျပ်တို့ကိုစက္ကန့်လူတန်းပူဇော်ကြတာဖြစ်ပါတယ်အလို့ရှင်လူမမိသားစုပေါင်းတော်ကောင်းတို့ဟာဖြင့်မိမိတို့တက်ဆွမ်းတမြပစ္စည်းလေးပါအတွက်လူတန်းညာရတဲ့ကောင်းမှုကုသိုလ်နဲ့ဆက်ဆံပြီးတော့အနုမောဒနာတရားလေးတူတူချင်းချင်းလူရင်းဟောပြပေးမှဖြစ်ပါတယ်အကြောင်းနဲ့အကျိုးတရားတော်လို့မှတ်သားထားလိုက်ပါအကြောင်းနဲ့အကျိုးဆိုတဲ့ဒီတရားကလေးကိုအလုံးတော်ဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားကျေးဇူးပြုပေးသွားမှဖြစ်ပါတယ်ဒီကနေ့အလူရှင်အလူမမိသားစုတွေဟာမိမိတို့တက်ဆွမ်းသမျှဟိုးဂျပန်နိုင်ငံကနေပြီးတော့တဝဲမျိုးကိုလှမ်းပြီးတော့ဆက်ဆက်တဝဲမျိုးကနေမှရန်ကုန်မျိုးကိုလှမ်းပြီးတော့လှူဒန်းကြတယ်။အလူရှင်အလူမမိသားစုပေါင်းတော်ကောင်းများဖြစ်ကြတဲ့တွေ့ကြောင်းလောကကြီးတစ်လောကလုံးကိုပြန်ပြီးတော့ဆင်ရင်သုံးသက်ကြည့်ရင်အကြောင်းတရားနဲ့အကျိုးတရားပါပဲ။အကြောင်းကောင်းမှအကျိုးကောင်းရမှဖြစ်တယ်။အကြောင်းမကောင်းလို့အကျိုးမကောင်းတာဖြစ်ပါတယ်။အဲတော့မိမိတို့ရရှိထားတဲ့ဘဝကလေးမှာအကြောင်းနဲ့အကျိုးပဲလို့နားလေသဘောပေါက်နိုင်မှုရာအတွေ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအလိုတော်ကြားရှိကပညာရှိဆရာတော်များကနေပြီးတော့လင်္ကာလေးတွေဆက်ဆူထားပါလေကုသပြုတဲ့အခါမှာအတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကုသပြုကြဖို့အတွက်ဆုံးမထားတာလေးတွေရှိပါလေတံပုရိသမြတ်ဌာနာမှတ်ကြပါလေ၅မျိုးပြီတဏ္ဍာဒါနာယုံစင်လာထွန်ပစေတရေလဲလဲဝေတက္ကိသမာချွေယံကဩဇာจิตတိလက်လက်ဝေကာလဒါနာလူတိုင်းရပြိဝစုံပြီးတင့်ဖြူဝေအနုခံအကောင်းမွန်သုံးယံမသွေစိညုပြီးအနုပါဟိသမြတ်ဌာနတွင်ပယံတွင်ရှင်းရှင်းပြီးသဗ္ဗရိတမြတ်ဌာနမှတ်ကြပါလေ၅မျိုးပြီးတပ္ပရိသဆိုတာကတော့ဖះအစရှိသောအရိယာပေါင်းတော်ကောင်းတွေကိုတပ္ပရိသလို့ဆိုပါတယ်။ဖះအစရှိသောအရိယာပေါင်းတော်ကောင်းလို့ခေါ်တဲ့အဲ့ဒီတပ္ပရိသတွေသူတော်ကောင်းတွေအဲ့ဒီသူတော်ကောင်းတွေကုသိုလ်ကောင်းမှုပြုလုပ်တယ်ဆိုရင်ပြုလုပ်ပုံပြုလုပ်နည်း၅မျိုးရှိတယ်။အဲ့ဒီ၅မျိုးကဘာတွေလဲဆိုရင်နံပါတ်1တတ္တဒါနာယုံစင်လာထွန်ပါจิตတိလက်လက်ဝေတတ္ထာဒါနယုံစင်လာထွန်ပါจิตတိလက်လက်ဝေတတ္ထာဒါနတတ္ထာဆိုတာကယုံကြည်ခြင်းဘာကိုယုံကြည်တာလဲဖယားကုံနေရဲ့ပုံမှာယုံကြည်တယ်တရားကုံနေရဲ့ပုံမှာယုံကြည်တယ်တန်ခါကုံနေရဲ့ပုံမှာယုံကြည်တယ်ကောင်းတာလို့ရင်ကောင်းယူရမယ်မကောင်းတာလို့ရင်မကောင်းယူရမယ်လို့ဆိုရဲကံနဲ့ကံရဲ့အကျိုးပေးကိုလည်းယုံကြည်တယ်အဲ့ဒီလိုယုံကြည်တာကိုတတ်ထာလို့ခေါ်တယ်။လူတွေတန်းနဲ့သာသနာပြုတဲ့အခါမှာကုသိုလ်ပြုတဲ့အခါမှာယုံယုံကြည်ကြည်နဲ့ပြုရမယ်။အဲ့ဒီလိုယုံယုံကြည်ကြည်နဲ့ပြုလုပ်တယ်ဆိုရင်တတ်တာဒါနာလို့ခေါ်တယ်။
Alusin luma mita su pondro gauni dure tane tadana bure kama yung yung chi chi shun shun len len kauna loyin kaunyuri ya me ma kauna loyin ma kaunyuri ya me lo mimi ya si tema yung chi nire dwe jam a dolo nire aloha kaune alope kaune alo loyin ikan mocha kaunyuri ya ma be ikan mocha kaunyuri ya ma be kaun jang loyin kaunyuri ya ma be lo yung ni yin si teka chi len doa bi Eri lu yong yong ji ji xuan xuan lan lan ne lu ren me su yin a chu tia ya ro le be yong yong ji ji xuan xuan lan lan ne a chu tia ya re ta jong ta da da na yo sin la thon ba chit ti le le wi loka yi ma yo sin nga chom mo hla ba ja re pogo ri si re ba phi lu myan nyan na kle ga ji ji len len xuan xuan lan lan Papilu chomo naba nivam len solusi yong yong chijine lugelu Kuduri purain purain chiji len len shen shen len len ne kudu bugejaro achubiro le chiji len len li shen shen len len li chojo lala gli achubire E dajong Doga jima yosi inga chomo naba jare poguri shire papilu nadale me yong yong chijine lugelu Dajang lusin luma mita suri ni idia didanagu na yu chinyu ni jare dhamma meswe diya na brita dwi Malu genga jodin biro senzaya me Lubi suyi no chichi lene shwen shwen lene Wamiya wanda ne luren neyong juzaya me Tadada na yu sen la tromba jeti lele wi Tegisa ma chuyenga osa jeti lele wi Tegisa ma chuyenga Tegisa sura garo kuduri pure kama yuyu didi pyuyare Tehu ne tehu diyao ne diyao dhamma Loka luda chinyin sura yudhi yare liza yare Every time eku kudu kamo pyuyin yuyu didi ne pyuyare Pshikre samalu yahu Tehu didi dalide sa ne luyare Phyasono kayin le yuyu didi lili sa sa Siyaro dangaro shindu miyadi gu saka lurayin le yuyu didi lili sa sa Ero piyagu banka yin dao ma yuyu didi lili sa sa ne kayare pshikre samalu yahu Mayu madi ne miyan lu dhen mi me suyin o achu diya ga chau siya yi Kogu badu ga ma mayu di ro hu Phapshilu kogu mayu di ra le lu ge runga mayu di lu Kogu lu ge dhenge zhen kha runga yuyu didi ma lu ge ro yu di re po guri ne madui hu Mayu dhiri pukhuri ne labiro tuyara kuhlu ghe zhen kharunga yuyu dhiri ne malunayenge lo. Hei dhajam, yuyu dhiri ne luranyare dhargama bhamdra gauni. Eri lu oza nyau nyin lo khore achutiyari yara chuyani miya biro ozaari nyau na chuyani le miyara. Yuyu dhiri ne luranyare dhargama re chuyani miyare miyu madhi luranyen chuyani shaare achuyan. Miyara chuyen shara te oza nyau na ha yuyu didi ne luge lo oza ma nyau na di mayu madi lurenge lo mayu madi lurenge re dhargamari ha mimiru ya chitare bhoa ma oza ma nyau jin lo khore mimiye pyoso somare zagari go malai na jin oza ma nyau jin lo khore judiyari yare ee daya lure kama yuyu didi ne luyare Vyu didi ne luyen Oza jadiye lele visu di tain Oza nyau nyen lo kore judiyari yame Dikini ludaya gai utho miyan ludaya gama Ido san san miyan lo mita suri Vimiru lure tane kama Khegala anita ya Vu viyi gani biro Chabane ngangani desin Tawem yugo lan biro luya Tawem yugani biro Yangom yugo lan biro luraya Mimiye sika ve ayoyu biro dhage vudi udadi dalire zane lurame suyin oza jadiye lele vuyi sudi adayin oza nyau nyen lo khore judiyari yame Mayumadi suyin opshin oza nyau nyen lo khore judiyari miya naimu Dagyasa ma chuyanga oza jadiye lele vuyi Kala dana luraya yiwa sumbi dimshu vuyi Kala dana luraya Piwa sombi dimshuwi Kaladana suragaro Luade chinkama luadaligu jibiro lujari Eri lu luja danya tadana bujara u kaladana lu kore Eri kaladana
जो अदे चेंखा लु अदाली गुची बीरो दुमिया कोला को गोवा फीसी बीरो पे लुएं को लु अदे खामाले फीसी रे पौगोरी चुट टुया डटे फीसी रे पौगोरी चौया डटे ဒါကြောင့်တို့တက္ကရာကမှာဘောင်းတော်ကောင်းတို့လူအပ်တဲ့ခွက်လက်ကလေးကိုဖြည့်စည်းပြီးတော့လူတန်တန်တာသာသနာပြုတတ်ရတယ်။ရှင်ဘဝင်းကြောင့်တိုင်းချင်းမှာဆွမ်းခဲပွဲတွေပေါ်စင်းနေလူအမှားပဲတို့ဆွမ်းသူအုံးမှမိမိတို့တတ်ဆွမ်းသမျှလူအပ်တာလေးဖြည့်စည်းအုံးမှဆိုပြီးတော့လူအပ်တဲ့ခွက်လက်ကလေးကိုဖြည့်ဖြည့်ပြီးတာဟာကာလဌာနအဲ့တော့အဲ့ဒီကာလဌာနပြုလုပ်တဲ့တက္ကရာကမှာတွေဟာ ကာလဌာနလူတိုင်းရပြီးဝဆုံးပြီးတင်ဖြူဝေကိုယ်ကလည်းသူများလူတာကိုဖြစ်ရင်ကိုလူတာလည်းပြီးဆုံးနိုင်ရင်လို့ခေါ်တဲ့အကျိုးတရားတွေရရှိနိုင်တယ်အနုဂဟံအကောင်းမွန်သုံးရံမဲ့သွေစိတ်ညွတ်ပြီးအနက်ဂဟိတဌာနအနုဂဟိတဌာနထေရဂံပါလဲဆိုရင်လူတွေတန်းတဲ့သာသနာပြုတဲ့ခါမှာစေရနာသုံးနံပြဋ္ဌာန်းပြီးတော့လူတိုင်းရမယ် မလူခင်ကလည်းပဲဝန်တာရမယ်လူစေချင်းခါမှလည်းဝန်တာရမယ်လူပြီးနောက်မှလည်းဝန်တာရမယ်စေတနာသုံးတန်ပြည့်စုံရတယ်အဲဒီလိုမှမဟုတ်ဘဲနဲ့အစကတုန်းကတော့လူချင်းစိတ်ဖြစ်နေတဲ့လူနေတဲ့ချင်းခါမှအကြောင်းကျိုးမညီညွတ်တာကိုအကြောင်းပြုပြီးတော့လူပြီးတဲ့နောက်ပိုင်းကျမှအစကသာဒီလိုကျူပြီးတော့တိကျမယ်ဆိုရင်ဒီလိုအလူမျိုးငါလူကိုမလူပါဘူး လူကိုမလူပါဘူးဆိုပြီးတော့စေရနာပြတ်သွားတာလူပြီးနောက်မှပြတ်တာအဲ့ဒါအပ္ပရစေရနာပြတ်တယ်လို့ခေါ်တယ်အဲ့ဒီလိုအပ္ပရစေရနာပြတ်တဲ့တရားဓမ္မတွေဒီဖြစ်လျာပေါ်တိုင်းပေါ်တိုင်းမှာလူတဲ့အတွက်ကြောင့်ချမ်းသာတဲ့ဒါပေမဲ့လို့ချမ်းသာထားတဲ့စည်းစိမ်ဥစ္စာယရနာအကောင်းမွန်နေကိုမတုံးကျင်တော့ဘူးအကောင်းအမွန်နေကိုအကောင်းမွန်နေကိုသုံးဆောင်ဖို့ရအတွက်စိတ်မညွတ်ဘူးအကောင်းနေကိုမသုံး
ရဲ့နဲ့အကောင်းတွေကိုမသုံးဆောင်နေတာဘာကြောင့်လဲအပ္ပရစေရနာပြက်ကွက်ခဲ့လို့အေးဒါကြောင့်အနုပဟိဇာမြတ်ဌာနတွင်ပယံတို့ရှင်းရှင်းပြီအနုပဟိဇာမြတ်ဌာနတွင်ပယံတို့ရှင်းရှင်းပြီအနုပဟိဇာဆိုတာကတော့မိမိသူတော်ဘာနှစ်ဦးသားတို့မတိပအောင်လူရမယ်အငယ်၍ထိခိုက်ပြီးတော့လူရမ်းမယ်ဆိုရင်ယံမျိုး၅ပါးဝိုင်းယံတယ်ဘယ်လိုထိခိုက်တယ်လဲဒီလိုအလူမျိုးတို့မို့လူနိုင်တာသူများတွေလူနိုင်တာမဟုတ်ဘူးတို့မို့လူနိုင်နေဆိုတော့မိမိကိုယ်ကိုချီးမြှောက်ပြီးတော့မိမိကိုယ်ကိုမြှောက်ပြင့်တယ်လို့ခေါ်တဲ့အတုကန္တနာသူများတွေလူနိုင်တာမဟုတ်ဘူးဆိုတော့သူများတွေကိုနှိမ်ချတာပရဝံပနအဲတော့အတုကန္တနာနဲ့လည်းပဲမလူရဘူးပရဝံပနနဲ့လည်းမလူရဘူးအတုကန္တနာဆိုရင်မိမိကိုယ်ကိုထိခိုက်တယ်။ပရဝံဘနာဆိုရင်သူတစ်ပါးတွေကိုထိခိုက်တယ်။မိမိသူတစ်ပါးနှစ်ဦးသားလုံးကိုမထိခိုက်အောင်လုပ်ရမယ်။ဒီအဲ့ဒီလိုအလူမျိုးကိုအနုပဟိဇာဒါနလို့ခေါ်တယ်။ထိခိုက်ပြီးတော့နှူးလို့ရှိရင်ဘယ်လိုအပြစ်တွေဖြစ်တယ်လဲဆိုရင်ယန္တုမျိုး၅ပါးဝိုင်းယံတယ်။ယန္တုမျိုး၅ပါးနဲ့ဆက်ဆံရတယ်။ဒါကြောင့်မထိခိုက်အောင်လုပ်ရမယ်။မိမိကိုယ်ကိုလည်းပဲမထိခိုက်စေရဘူးသူတော်ဘာတွေကိုလည်းမထိခိုက်စေရဘူးမထိပါအောင်လူရင်တော့ယန္တုမျိုး၅ပါးကအကင်းဝေးတယ်ယန္တုမျိုး၅ပါးကလွတ်နိုင်တယ်အေးဒါကြောင့်ဒီကနေ့အလုဒ္ဒယကအလုဒ္ဒယကမှမိသားစုကြီးအလုဒ္ဒယကယူအထုံးမြင့်အလုဒ္ဒယကမှယူတော်ဆန်းဆန်းမြင့်တို့မိသားစုကြီးမျက်စိလေးပါကိုယီမှန်ပြီးတော့နေသိမ့်ချက်အကုန်ချခံပြီးတော့လူတိုင်းညရယ်ရှင်ဗျာပစ္စည်းလေးပါအတွက်လေးသိန်းချက်ပေါ်ဗျာဆိုပြီးတော့လူကြတန်းညာသာသနာပြုကြတယ်အဲ့ဒီလူလူတဲ့ခံမှလူပုံလူနည်းကတော့ဖြင့်တတ်တာဒါနရွှင်ရွှင်လင်းလင်းနဲ့ယုံယုံကြည်ကြည်လူရမယ်တက္ကိစ္စဒါနယုံယုံတည်တည်လူရမယ်ကာလဒါနလူအပ်တာလေးကိုကြည့်ပြီးတော့အချိန်ခါကြည့်ပြီးတော့လူရမယ်အနေဂဟိတဒါနစေရနာသုံးနှံပြထန်းပြီးတော့မတော့မဆုပ်လူရမယ်အနုပဟိဇဒါနာမထိခိုက်အောင်လုပ်ရမယ်။ယုံယုံကြည်ကြည်နဲ့လူတန်းတဲ့ပုဂ္ဂိုလ်တွေဟာယုံစင်လာခြင်းလို့ခေါ်တဲ့အကျိုးတရားတစ်ခုထပ်ရတယ်။ယုံယုံကြည်ကြည်နဲ့လူတန်းတော့လူတန်းတဲ့တွဲကြောင့်ချမ်းသာတယ်။ချမ်းသာပြီးတော့ယုံစင်မှလာတယ်။ယုံစင်လာတာဘာဖြစ်လို့ယုံကြည်လို့ချမ်းသာတာဘာဖြစ်လို့ချမ်းသာတာလူလို့ချမ်းသာတာ
यो यो जी जी सोरो यो सेनारा लूलो चंदारा लूरे ड्वेजाऊं चंदारे यो जी रे ड्वेजाऊं यो सेनारे यो जी मुने लूई यो सेनाजिनो कोरे चूड़िया डम्योटा यारे देखे सा ठाना यो यो दीदी ने लूयारा लूरे ड्वेजाऊं चंदावारे यो यो दीदी ने लूरेनो ओजान्याऊंने भाभी लो ओजा मन्याऊं नाले मयो मधे लूगे लो भाभी लो यो सी एंगा मला राले यो यो जी जी ने मलूगे लो ई राजा काला ढाना सोरा गरो लो अदावु जी बिरो लूरेना लो अदावु जी बिरो लूरें ये कुलो अदे चिंका माले भी जोने तुम यार लो अदाली वो जी बिरो गोगा मधे जियां साऊं बिरो ने ये कुले जरो ले अरी लो जो आदा दे नेगीडा धाना सोरा सिरना दोना ब्याथा मीरो लूरने सिरना दोना ब्याथा मीरो लूरन यारे ठगारे को मारी अपना सिरना में भी आंधनी था अपना सिरना भी ये लूरे दो जाऊं चंदारे अपना सिरना भी दो चंदा ठारे सीजे ओसा येरे नारी को मदोंगे मुख्य डटे ये नासो नुबा हिसा धाना सोरा गारो मिमी दुर्वान उदा रोगो मठी गए अंगलू यारे ठीक है लुई ये म्यारे मठी गए अंगलू मा ये नेरा ए ऐरो लोका जी ब्यान सेंजा जी यो से एंगा छोमो ला बाजारे बोगुरी गा यों यों जी जी ने लुगे लो मला रागा मयो मजी लुगे लो ओ जान्याओ नागा यो यो दीदी लुगे लो ओ जा मन्याओ नाजारो मयो मदी लुगे लो लो अदारी भी जोने सोरा गारो अलाइट दी लुगे लो लो अदारी में भी जोना का अलाइट दी मलुगे लो सेना दो ने ब्याथा बीरो मलुड़े न्यारे ढगारे कमारी अब्रा सेना ब्याक कोई दे ढगारे कमारी लुड़े ने दो जाऊं चंदा बारे अब्रा सेना ब्याक दो चंदा ठारे ओजारी को मदोंगे में सोए जिम चिड़ा चंदा ठारे ओजारी को मदोंगे में सोए जिम चिड़ा का अब्रा सेना ब्याक लो यंदुम युंगा वा वाई ये नागा ठीक है लुगे लो ये डांजा यंदुम युंगा वा का लुचने सुयं में ठीक है आंधुया में लोगा जी मा त्रोगाम याई यो सी एंगा छोमो ना बारे बोगुरी गाले अचाऊने अचुबे यो सी एंगा मन्ना बारे बोगुरी गाले अचाऊने अचुबे ओजान्याऊने बोगुरी गाले अचाऊने अचूबे ओजा मन्याओ ना गाले अचाऊने अचू असेंबीरा गाले अचाऊने अचू असेंबीरा गाले अचाऊने अचू अचाऊ काऊ लो अचू काऊ न्यारा अचाऊ न्यान लो अचू न्यान न्यारा ए अदा नाइन जो अचूबे काऊ न्याने सोये अगाऊ जो अचाऊने बोधा चूजा बीरो बीरोबा ऐरो अगाऊ जो अचाऊने बो मलो येनो पी प्योदुखारी ने टुया डटे प्योदुखारी ने टुया राधी अचाऊ मगाऊ गेलू अचू मगाऊ नाप्षिते ऐरीलू प्योदुखारी ने मटुया ले आऊ अकाऊ सो अचाऊ ने चूसा बीरो पिलोपा ठिकने लुढ़ाये गाई उठोमिये लुढ़ाये गामाई रोसन समिये नो बिदासुरी ओ ढकारे टवे म्योगा ने पिरो लंग लुजारे हे नदमी रे गांडे में जबाने गमा ने पिरो वाइमो ठाबान्या लूरान्या ढवे म्योगा ने लंग लूरान्या जबांगा ने लंग लूरान्या शिवावन चाऊ डाइजी याऊले में या पुती ले मधु गुबाने लंग पिरो लूरान्या अकाउंट जो अचाऊ ने वो बिलो निराप चेते अकाउंट जो अचाऊ ने वो बिलो चाहिए नो अकाउंट जो अचूटियारी या में हे राजा मेरो अकूटियारी ना जा तैयारी आठ हो जा देखो माई रोशन से में सोये शंभिया तैयारी को अमीरे ना यू बारे शंभिया सा नहीं ना मिया तैयारगली वो जोसा बिरो आठ होने बारे शंभिया हो कौने अचाऊने वो बिलो ने भी कौने अचाऊने वो बिलो ने ये नो एक अमोचा कौन यू या मावेलू योंजी बिरो से जोसा या में ये लोगा जी मा असें बीरा गाले अचाऊने अचूबे असें बीरा गाले अचाऊने अचूबे भामा मु बोगा चाला रा दखुमा मशीबू कू लोडे टाइम कूप्चे डेलो मा अचाऊं कौन ही लोग के जारे बोगोरी अचूबेरी कौन यारे अचाऊं न्यान नारी वो भी लोग के जारे बोगोरी अचूबेरी न्यान यारे लो ऐरे लो नाले द बो बाव बीरो मिमीरो दस्वान दमिया अकाउंसों अचाऊं पिचे जारे ठाना कामु दीना कामु भावना कामु लोगो जूसा भी लोग जायुई
मिमीरो अलोशी टाउंडा निरे मेचना पोचना नेवं चंदा ठी लिलि म्यम्यम म्यमाप्यु नैन्यादि ओगोडु बोगु म्यम्यम पिजा बासिलो सना ब्युये अबमा दीना ममी मलियो मबो मदं ठदं तो अबमारा तदिरिया पिये दंबा दीठा कुजी कुंगा बीसो नैन्यावाजी गोंदती